ဖြိုလိုက်ဆိုင်ကိုကြီးစုနေကြတော့ပြည်တွင်းပြည်ပမှာရဟန်းရှင်လူပြည်သူအလုံးဘေးရခတ်သိမ်းတောကခတ်သိမ်းဆင်းရဲခြင်းတွေကင်းစင်ပြီးကောင်းကျိုးအနန္တချက်ချင်းရကြပါစေ။ယခုကာလဟာဘေးရနခတ်ဆိုင်ရာပညာရနေကြည့်ရင်စနေဂျူကလည်းအတချုပ်မိနေတယ်။အင်္ဂါဂျူကလည်းနီးရထုံကျင့်နေတယ်။ကမ္ဘာနိုင်ငံတွေရောမြန်မာမှာရောတဘာဝဘေးဒီအလင်းဘေးတွေ၊လေဘေးတွေ၊နေတအားပူတာတွေ၊ဒေါသတအားကြီးကြတာတွေ၊အတတအားကြီးကြတာတွေ၊ပောက်ကွဲမှုတွေ၊ပြိုင်ဆိုင်မှုပြင်းထန်တာတွေ၊နေရာတိုင်း၊ဒေသတိုင်း၊အိမ်နောက်တိုင်း၊လူတိုင်းမှာသူ့အထွာနဲ့သူဖြစ်နေပါလေ။ဒါကြောင့်ဘဲတော်တော်ဘဲလာလာစင်ကျင်တုံတရားလေးနဲ့အတိနဲ့ဥစ္စာကန်ဆောင်အသက်ညာဆောင်ဆိုသလိုညာပညာလေးနဲ့နေထိုင်တော်လာကြပါလို့ဖြူလိုက်ဆိုင်ရနေဖြူလိုက်ဆိုင်မိသားစုကဦးစားမြတ်တာမြဝီပညာလမ်းပြခြင်းဖြစ်ပါတယ်။ယခုအခါမှာဖေဖော်ဝါရီ23ရက်နေ့မတ်လ1ရက်ကြားမှာ9ရက်သားသမီးတွေ12ရာသီဘွားတွေရဲ့ကံကြမ္မာကံတရားအဆူအကောင်းတွေကိုဟောပြပေးမှာဖြစ်ပါတယ်။မိတ္တရာသီဘွားတွေဆိုတာမတ်လ21နဲ့ AB 20ကြားမှာမူဖွားတဲ့လူတွေဖြစ်တယ်။သူတို့ရဲ့ကံလမ်းကြောင်းဟာစိတ်မြန်လက်မြန်လှုပ်ရှားမြန်တဲ့ကံလမ်းကြောင်းပါရီပဲလှုပ်လို့စိတ်မြန်နေပဲလှုပ်ရှားမှုတွေဆန္ဒတွေစောနေမယ်လက်ကလည်းမြန်မယ်အဲ့ဒါတတိထားမှာဖြစ်တယ်စိတ်မြန်လက်မြန်လှုပ်တိုင်းမကောင်းဘူးအမားတွေတချို့ကျူးလွန်တယ်လို့ဖြစ်တတ်တယ်စီးပွားရေးအရာကောင်းနေတော့လဲမိမိရဲ့စိတ်မြန်လက်မြန်လှုပ်လိုက်တဲ့အတွက်ဆုံးရှုံးစရာတွေပေါ်ဘူးရှိတယ်အလုတ်ကိစ္စတွေနဲ့လုံမန်းနေမယ်ခရီးတွေနဲ့လုံမန်းနေမယ်တိုးတက်မှုတွေနှေးကွေးသလိုငွေကြေးတွေအဆင်မပြေဖြစ်နေမယ်ပညာရှာတဲ့လူတွေလည်းအခက်ခဲအရာရာတိုင်းမှာကြုံတွေ့နေပြီးစိတ်မြန်လက်မြန်ဆောင်ရွက်မှုတွေကြောင့်အခြေရေးအိမ်ဆောင်ရေးခရီးကိစ္စတွေအခက်ခဲတွေ့ဖို့ရှိပါတယ်ဒါကြောင့်ဒီရက်တတပတ်မှာအဆင်ပြေခြင်းနဲ့ဆိုရင်တော့လိမ္မော်ရောင်လေးတွေခရမ်းရောင်လေးတွေနီညူရောင်လေးတွေနှက်ပြလေးတွေဝတ်ပါထီထိုးခြင်းနဲ့ဆိုရင်တော့42အတွဲကိုထိုးပါလောကဝိသူလောကဝိသူလောကဝိသူနဲ့ဗတိဆက်ပါနေတိုင်းစိတ်တောက်တော်ရေချမ်းစီမီပန်းတို့လှူဒန်းပါငွေကြေးအဖြစ်မဖြစ်မနေလိုချင်တဲ့ဆိုရင်ကြံရည်တစ်ခွက်အဖန်ရည်တစ်ခွက်ခုနှစ်ရက်တိတိနေတိုင်းအရာဖျားမှာမောမလွဲခင်လှူပေးပါကြံရည်ရတော့ကြံအားထွက်တဲ့အရည်ကြံရည်မရလဲထက်ညက်ခဲပေါ့နော်တကြားရည်ပေါ့အဖန်ရည်ဆိုတာတော့ရှင်သွေးကြောင်းကိုဆူလူတာဖြစ်ပါတယ်။ဖြိုးလိုက်ဆိုင်ကိုကြီးစုနေကြတော့ပြည်တွင်းပြည်ပမှရဟန်းရှင်လူအားလုံးဘေးရခတ်သိမ်းအပူခတ်သိမ်းချက်ချင်းငြိမ်၍ကောင်းကျိုးလူရာဆန္ဒမှန်သမျှဧကံချက်ချင်းရပါသည်။